ရန်ကုန်တိုက်တန်လျမြို့နယ်ဖျားကုန်းကျေးရွာမှာရှိတဲ့တမိုင်းဝင်စံတော်ရှင်ကြိုက်ခောက်စည်တီတော်မြတ်ကြီးမှာနှစ်စဉ်နှစ်တိုင်းဖျားပွဲတော်ကျင်းပလေရှိပါတယ်။ဒီနှစ်မှာလည်းအဲ့ဒီဖျားပွဲကိုဇန်နဝါရီလ30ရက်နေ့ကနေဖေဖော်ဝါရီလ10ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်။ ဒီဖျားပွဲမှာတန်လျမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေကလည်းဗိုလ်ချုပ်အောင်ဆန်းနဲ့ဒေါ်ဆန်းစုကြည်ရုပ်ပုံပါအမှတ်တရပစ္စည်းတွေကိုအဖွဲ့ချုပ်ရန်မုံငွေအဖြစ်ဆိုင်ငံ့ဖွင့်လက်ကရောင်းချနေကြပါတယ်။အပြီးတော့တန်လျမြို့နယ်တာဒီနှစ်ပါပထမဦးဆုံးပေါ့နော်။အဲလူသားဒီမိုကရေစီအဖွဲ့ချုပ်ကပစ္စည်းတွေအမှတ်တရပစ္စည်းတွေကိုဒီနှစ်မှာစတင်ပြီးတော့
ဒီအဖွဲ့အတွက်လုပ်မဲ့နေရာလေးတွေမှာ MP တို့အသင်းတင်လို့ဟိုတုံးချွဲသွားမှာပါ။